ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းပါလို့နှုတ်ခွန်းဆက်သားပါရယ်။တာယာတော်မနက်ခင်းလေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ကောင်းချီးပေးပါရယ်။ဖခင်သခင်ထံတော်ဘာမှလာတော့ငြိမ်သက်ခြင်း၊ကျမ်းမာခြင်း၊ကွယ်ကောင်ဆောင်မခြင်း၊ကောင်းချီးမင်္ဂလာဖြာဖြာသည်။ဒီကနေ့အသက်ရှင်တော်နှုတ်ဘက်တော်ကိုနားထောင်နေတဲ့သင်နဲ့သင်မိသားစုပေါ်မှာတက်ရောက်၍တည်ရှိနေပါစေတော်လို့အဦးဆုံးမေတ္တာပို့ဆုတောင်းလိုက်ပါရယ်။အသက်ရှင်တော်နှုတ်ဘက်တော်ကိုနားထောင်ဖို့ရင်အအိုးဆုံးအတူတကွဆုတောင်းရအောင်နော်။ကောင်းကင်ဘုရားရှင်ထာဝရမြတ်စွာဘုရားကျေးဇူးတော်ကြောင့်အကောင်းမှုဆုံးအမောင်ညမှာအိပ်ဆက်အနားယူခွင့်ရခဲ့ပါပြီ။တာယာတော်မနေ့ခင်းမှာနိုးထားခွင့်အသက်ရှင်ခွင့်အသက်ရှင်တော်နှုတ်ဘက်တော်ကိုကြားနာခွင့်ရတဲ့အတွက်ကျေးဇူးတော်ကြီးလာပါတယ်ကိုရော။ဒီချိန်ဒီနာယူကိုကိုရောလက်တော်ထဲအနံပါတယ်တန်ရှင်တော်ဝိညာဉ်တော်ဒီအလင်းပေးပါတိဆောက်စရာဖြစ်စေပါမိကြောင်းအချိန်နာယူကိုကိုရောလက်တော်ထဲအနံဆုတောင်းတဲ့အခါမှာကေတင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကအနံ့ကြပါ၏ဖဖေယားအာမင်ချစ်တော်ညီကိုမောင်မတို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငါခြင်းနဲ့ခေါင်းစဉ်လေးကယုံကြည်သူများစကားပြောရသတိဆိုတဲ့အပိုင်း၃ဖြစ်ပါတယ်ယုံကြည်သူများစကားပြောတဲ့နေရာမှာသတိထားဖို့ရင်အတွက်ရှေ့မှာအပိုင်း၁အပိုင်း၂အချက်၂ချက်၂ချက်စီ၄ချက်လောက်ပြောပြီးသွားပါပြီဒီကနေ့မနေ့မှလည်းအပိုင်း၃မှာအချက်၂ချက်နဲ့စင်ချင်ခွာယူကြရမှာဖြစ်ပါတယ်ဒီကနေ့အတိကပြောချင်တာကတော့ယုံကြည်သူတွေစကားပြောတဲ့အခါမှာနံပါတ်၁တစ်ချက်အနေနဲ့အလင်းပေးချင်တာကတော့စကားပြောတဲ့အခါမှာလက်လွတ်စပယ်မစင်မချင်မပြောကြပါနဲ့ဆိုတဲ့ပထမတစ်ချက်နဲ့ခွန်အားပေးချင်ပါတယ်အတူတူကစင်ချင်ချင်ပါတယ်တုတ်တန်ကျန်းခန်းကြီး29အငယ်20မှာဘယ်လိုပြောလဲဆိုရင်တတိမရှိပဲစကားများတော့သူရှိလင်ထိုသူသည်မျောလင့်စရာအခွင့်ရှိသည်ထက်မိုက်မဲတော်သူ၌တာ၍မျောလင့်စရာအခွင့်ရှိ၏တတိမရှိဘဲစကားများတော်သူโอเคတတိမထားဘဲစကားများတော်သူဆိုတာဘာကိုဆိုလိုတာလဲသိလားလက်လွတ်စပယ်ပြောတတ်တဲ့သူမစင်မချင်ပြောတတ်တဲ့သူကိုပြောတာဖြစ်ပါတယ်ယုံကြည်သူတွေထဲမှာဒါမျိုးလူတွေအများကြီးရှိနေတာကျွန်တော်တွေ့ရတယ်စကားပြောတဲ့ခါမှလေလက်လွတ်စပယ်ပြောတယ်မစင်မချင်ပြောတယ်ဆိုတော့သူများကိုတော်တော်ထိခိုက်ပါတယ်ကိုလည်းထိခိုက်ပါတယ်တခါတလေမှကိုဒေါသတအားထွက်နေတဲ့ခါမှလည်းအဲ့ဒီမစင်မချင်စကားတွေပြောမိတတ်တယ်ဟုတ်တယ်နော်ဒါကြောင့်ယုံကြည်သူတွေကြားထဲမှာစကားကိုရှိနောက်တတိမထားပဲနဲ့ကျွန်တော်ဟိုတနေ့ကပြောတယ်အုံနောက်ထဲမှာတေချာလေးပါလဲဟိုရေစစ်တလို့မစစ်ပဲနဲ့မပြောထွက်ပါနဲ့ကျွန်တော်တို့ပြောထားတဲ့စကားကကျွန်တော်တို့တော့မှမသိဘူးဗာပြောထွက်မှမသိဘူးသူများအထင်းမှာတော့တော်တော်လေးထိခိုက်သွားတယ်ဆိုတော့စကားပြောလိုက်ရင်ဗာဖြစ်လေသူများကိုတန်လျက်နဲ့ဖိုးတယ်လို့ဖြစ်တယ်တတိထားပါမစင်မချင်မပြောပါနဲ့စကားပြောတဲ့ခါမှာမိမိကိုယ်ကိုထိခိုက်တယ်လို့သူတို့ဘာကိုလဲထိခိုက်စေနိုင်ပါတယ်ကျွန်တော်တို့မောရှိအကြောင်းကိုလေ့လာကြည့်အောင်နော်မောရှိလဲစကားကိုမစင်မချင်ပြောမိခဲ့တဲ့သူတယောက်ဖြစ်ပါတယ်မောရှိဆိုတာဘုရားသခင်စိတ်တော်နဲ့တွေ့တဲ့ဘုရားသခင်ရဲ့လူဖြစ်တယ်နော်ဘုရားသခင်ကိုယ်တိုင်ကမောရှိဟာအင်မတန်နှိမ်ချပြီးတော့မှအင်မတန်တစ္ဆာရှိတဲ့တယောက်ဖြစ်တယ်လို့ဘုရားသခင်ကိုယ်တိုင် recommend ပေးထားတဲ့လူတယောက်ဖြစ်တယ်เนาะဘယ်လိုပြောမလဲအားလုံးကိုလာပြီးတော့မှမိတ်ဆက်ပေးထားတဲ့သူတယောက်ဖြစ်တယ်မောရှိဆိုတာဒါပေမဲ့အားလုံးစဉ်းစားဖို့လားမသိဘူးเนาะမောရှိဘာကြောင့်ခါနန်ပြည်ကိုမဝင်ရခဲ့တာလဲမောရှိဆိုတာအေးတေလာလူမျိုးကိုကယ်တင်ပြီးတော့မှအီဂျစ်ပြည်ကနေကယ်တင်ပြီးတော့မှခါနန်ပြည်ကိုခေါ်ဆောင်ပေးဖို့ရန်အတွက်ဘုရားသခင်စေခိုင်းခံရတဲ့ဘုရားရဲ့အမှုတော်ဆောင်တယောက်ဖြစ်တယ်။ဒါပေမဲ့မောရှိကဘာကြောင့်လမ်းတစ်ဝက်မှာစုံပြီးတော့မှခါနန်ပြည်ကိုမဝင်ရကြတာလဲ။ဟိုတနေ့ကကျွန်တော်တို့ပြောတယ်နော်။မောရှိကအီဂျစ်ကနေအီတီရာလူမျိုးတွေကိုခေါ်ထွက်ပြီးတော့မှခါနန်ပြည်ဝင်တာဘယ်လောက်ပဲကြာလဲ။အမှန်ဆိုလို့ရှိရင်တကယ်လမ်းလျှောက်ကြည့်မယ်ဆိုရင်ရက်60လောက်ပဲကြာမယ်။ဝါသူတို့လမ်းတဝက်မှာဆူတောင်းတာတို့ဘာသာရေးဝုတ်ပြူစီဝေးတာတို့ဟိုဗာလဲပြည့်ညက်တော့ခံယူတာတို့အားလုံးပေါင်းလိုက်မှတစ်နှစ်ခွဲလောက်လောက်ပဲကြာမှာလမ်းလျှောက်ရင်တော့မှလေဒါပေမဲ့သူတို့ဘလောက်လျှောက်လိုက်ရလဲတီးလားနှစ်ပေါင်း40လျှောက်လိုက်ရတယ်အီတီလာလူမျိုးတွေအဲ့ဒီတောလေရာမှာတောလေနေတယ်သူတို့အမှတောလေနေတယ်တောလေနေတဲ့နေရာမှာပတ်ပြီးလေနေတာအမှန်တက်တက်သွားလို့ရတယ်ဖယားသခင်ကသူတို့အမှလေနေခိုင်းတယ်ဘာကြောင့်လဲဘာကြောင့်လဲကျွန်တော်ရှေ့မှာပြောပြီးရတယ်သူတို့ညင်းညူပြစ်တင်လို့နှစ်ပေါင်း40ကျွန်တို့တော်ထဲမှာပဲအသက်ရှင်ခဲ့ရတယ်။နောက်ဆုံးအီဂျစ်ပြည်ကနေထွက်လာတဲ့ပထမတပ်လူတွေအားလုံးတော်မှာတေကြီးပြည့်စည်ခဲ့ရတယ်။ဘ
ဘုရားစကားနားမထောင်ဘဲနဲ့ညင်းညူပြစ်တင်ခဲ့တဲ့အတွက်သူတို့တောမှာပဲတည်ကြည်ပျက်စီးခဲ့ရပြီးမှအဲ့ဒီပထမအတုံးမှာဘယ်သူပဲဝင်ရလဲဆိုတော့ယောရှုနဲ့ကာလက်ပဲဝင်ရတယ်လို့ကျွန်တော်ကျမ်းစာမှာဖော်ပြထားတယ်။ခေါင်းဆောင်ဖြစ်တဲ့မောရှိတော်မဝင်ရဘူး။ဒီနေရာမှာကျွန်တော်သတိထားရမယ်။ဘာကြောင့်မောရှိကခါနန်ကိုမဝင်ရတာလဲ။များရောအဖြစ်ကျွန်တော်တို့ဒီအဖြစ်ကို မေးတဲ့အခါမှာတချို့လူတွေကနားမလည်ဘူးဖြစ်နေတယ်။စာလံကျမ်း106နဲ့ချောက်ခုမြောက်သောစာလံပိုင်ငယ်36နှစ်ကနေ36မှာအဖြေရှိပါတယ်။အဲ့မှာဘယ်လိုပြောလဲဆိုသူတို့ဒီမေရိပအယက်မှာရေအနာတွင်လဲအမျက်တော်ထွက်စေကြသဖြင့်မောရှိဒီသူတို့ကြောင့်ဒုက္ခရောက်ရ၏။အကြောင်းမူကားကိုတော်၏ဝိညာဉ်တော်ကိုသူတို့ဖီဆန်ကြတော့ကြောင့်သူဒီမိမိနှုတ်ဖြင့်မစင်မချင်းပြောဆိုမိခဲ့၏။ ဒီနေရာမှာရှင်းရှင်းလေးဖော်ပြထားတယ်။မောရှိကအီတီလာလူမျိုးတွေရဲ့ဒီညင်းညူပြစ်တင်တဲ့အခါမှာရေစားတဲ့အေးရေစားတယ်။ရေတောက်ဆရာမရှိဘူး။အဲ့တော့ကြောက်ခဲကိုင်းကနေရေထွက်အောင်ဖျားသခင်ကိုဖျားသခင်ကမောရှိကိုစီခိုင်းလိုက်တဲ့အခါမှာမောရှိရောဖြစ်လေလူသူရှိမှဖျားရဲ့မျက်နှာကိုမထောက်ဘဲနဲ့ငါနေတို့ဘာလဲရေပေးတောက်မယ်ဟေးဆိုပြီးတော့မှဘာဖြစ်လဲငါငါငါဆိုပြီးမှဖြစ်သွားတဲ့အခါမှာဖျား
ဒီမှာမိမိနှုတ်နဲ့မစင်မချင်ပြောဆိုခဲ့မိတဲ့အတွက်ဘုရားသခင်ကမောရှိကိုတန်ခတ်တာဖြစ်တယ်ဘုရားသခင်ကမောရှိကိုနင်းခါနန်ပြီးတော့မဝင်ရတော့ဘူးတဲ့ဘာကြောင့်လဲဆိုတော့နင်အာနေမိခဲ့တဲ့အတွက်ကြောင့်နင်းကိုဒီမှာပဲငါခေါ်လာတော့မယ်တဲ့ခါနန်ပြီးမှာမဝင်ခိုင်းတော့ဘူးအဲ့လိုတတ်မှတ်လိုက်တာတရှောက်လုံးတစ္ဆာရှိလာတဲ့မောရှိကအဲ့ဒီမေရိဘဆိုတဲ့အရဲ့နန်းလေးမှာမိမိနှု
ဒါကြောင့်ဒီနေရာမှာအားလုံးကိုအလင်းလေးပေးခြင်းနဲ့ဘာအလင်းလဲဆိုတော့ စိတ်တူနေတဲ့ခါမှာစကားကိုမပြောတာအကောင်းဆုံးပါပဲ။ဗါတယ်လေစိတ်တူနေတဲ့ခါမှာနှုတ်ကိုပိတ်ထားပါ။ဒါကအပြစ်မဖြစ်အောင်လှုပ်စပယ်မပြောမိအောင်မစင်မချင်မပြောမိအောင်မိမိကိုယ်ကိုထိန်းသိမ်းခြင်းပဲဖြစ်ပါတယ်။မဟုတ်ရင်လေကျွန်တော်တို့အထင်းမှာပါပဲရှိလဲဆိုတော့စိတ်တူခြင်းစိတ်ဆိုးခြင်းညှဉ်းညူးခြင်းပဲရှိတဲ့ခါမှာစိတ်တူလုံးတဲ့ခါမှာပြောထလာတဲ့စကားကအင်မတန်နံစော်ပြီးတော့မှသူတို့
ဒီကနေ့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 
ဒီနေရာမှာပြောတဲ့ငါစကားလွန်မိပြီဆိုတာနဲ့ခုနမောရှိပြောတဲ့မိမိနှုတ်ကပါတယ်ဒါပေမဲ့မောရှိကဘာကြောင့်လမ်းတကွက်မှာစုံပြီးတော့မှာခံရတော့ဒုက္ခများကိုလည်းချိန်ခွင်လိုက်ဆုတာပါစေတို့ဖြစ်ရင်သမုဒ္ဒရာတဲထွက်တာ၍လေးလိမ့်မည်တဲ့ထို့ကြောင့်ငါစကားလွန်မိပြီတဲ့โอเค ဒီနေရာမှာပြောတဲ့ငါစကားလုံမိပြီဆိုတာနဲ့ခုနမောရှိပြောတဲ့မင်းမင်းနှုတ်ဖြင့်မစင်မချင်းပြောဆိုမိခဲ့ဤဆိုတဲ့ဟာကမူရင်းစကားလုံးမှာတူညီတဲ့စကားလုံးရှိပါတယ်။နောက်ပြီးတော့မှတုတ်တန်ချမ်းမှာပြောတဲ့တတိမရှိပဲစကားများတော့တူဆိုတဲ့အဲ့ဒီရဲ့မူရင်းစကားလုံးကလည်းခုနမောရှိနဲ့ယောဘ 所以我们要把这个东西给他们的人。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 所以我们要把这个东西给
ဘာဖြစ်လဲနှိပ်ဆက်ဖို့လာတယ်တရက်ထဲမှာပဲယောဘရှိသမျှအကုန်ပြောင်းသွားတယ်တာသမီးတွေလည်းတေကုန်တယ်ဥစ္စာရှိသမျှတွေလည်းအကုန်ပြောင်းကုန်တယ်နောက်ဆုံးတကောလုံးအနာစိန်ပေါအောင်မှာပြာလူနေရတယ်သူမိမတော်မှာဘာဖြစ်လဲတလောက်ထိတာသမီးတလောက်မြများရှိမှအတူတူနေခဲ့တဲ့မိမတော်မှာသူ့ထားခဲ့တယ်
nin di phaya ko kwe me so nga nin ne ma nin nai daw nga twa daw me so ma tu tha khe da no tu mai ma daw ma yoba atatta ko chi me so yin song san naw shet chin khan ya da a myin song lo be pyo ya me chinaw di kini khan ya le song san naw shet chin ga yoba ye chi phya daw ma mi ba bu yoba ga le song san naw shet chin a chi chi khan ya da dai mai yoba ga ai di song san naw shet chin khan ya le kha ma phaya thakin ko ma pye ma bu de မပြစ်မှာဘူးဆိုပေမဲ့သူ့ရဲ့စကားတူကတော့သူကိုယ်တိုင်နှိမ်ချလို့လားမသိဘူးသူကိုယ်တိုင်ဝန်ခံထားတဲ့စကားတစ်ခုရှိတယ်ငါစကားလုံမိပြီတဲ့ဆိုလိုချင်တာကစကားကိုမစင်မချင်ပြောမိပြီလို့သူကိုယ်တိုင်ဝန်ခံထားတယ်ဆိုလိုချင်တာကယောဘပါကြောင့်စကားကိုမစင်မချင်ပြောမိတာလေစကားလုံမိတာလေဆိုတော့သူ့တက်တာထဲမှာသူလဲလူလေသူကစရုပ်နဲ့လှုပ်ထားတာမဟုတ်ဘူးသူလဲကျွန်တော်တို့လူပဲအသွေးအသားရှိတဲ့လူ ตาตะมีตะแยกแท้มาอกုံเตยรွားတယ်ဟိုဟာရှိသမျှအကုံပြောင်းရွားတယ်တကူလုံးမှာအနာစင်းပေါက်ပြီးမှပြလူးနေရတယ်ဆိုတော့ဒီလိုတရက်แท้မှာအားလုံးပြောင်းပြီးတော့မှတသေးသားဘဝကနေလုံးဝမွေးတည်နေတဲ့အနာစင်းတေဘဝရောက်သွားတာသူခံနိုင်ရည်ရှိပါမလားအဲ့ဒီခါမှာသူကတော့စကားကိုပြောတဲ့ခါမှာမစင်မချင်ပြောမိမှာပဲသူတော်တော်လေးထိခိုက်နေတယ်ချစ်တော်ညီကိုမှမှာတို့ကျွန်တော်တို့အသက်တာမှာလည်းအဲ့လိုပဲဖြစ်မဲ့ထင်
ဘေးကလူတွေတေကုန်နေ။ဩဘုရားသခင်ကိုဘာဖြစ်လဲစကားလွန်မိတယ်တခါတည်းကြရင်မစင်မချင်ပြောမိတယ်လူတွေကိုလည်းကျွန်တော်တို့စကားပြောတဲ့အခါမှာမစင်မချင်ပြောမိတယ်လက်လွတ်စပယ်ပြောမိတယ်ဆိုတော့ကျွန်တော်ဒီနေရာမှာအလင်းပေးရှင်တာလေးကတင်းရဲ့တက်တာထဲမှာခံရနေတဲ့အရာတွေအများကြီးရှိလာတဲ့အခါမှာစကားကိုချုပ်တီးထားပါနှုတ်ကိုပိတ်ထားပါတခါတလေကျွန်တော်ပြောထွက်လာတဲ့စကားကလက်လွတ်စပယ်မစင်မချင်ပြောမိတတ်တဲ့စကားမျိုးလို့ဖြစ်ပါတယ်ပုံမှန်နေတဲ့အခါမှာဘာမှလည်းဘာလဲစုံစမ်းတော့ရှင်းရှင်းမကြုံရဘူးအခက်ခဲမရှိဘူးစိတ်လည်းမတူနေဘူးဆိုရင်တော့ကျွန်တော်တို့ဒီမစင်မချင်တော့တိတ်မပြောမိတတ်ဘူးဟုတ်တယ်နော်စိတ်တူနေတဲ့အခါမှာမစင်မချင်ပြောမိတတ်တယ်နောက်ရှင်းခံနေရတဲ့အခါမှာဘာလဲစာတန်ရဲ့စုံစမ်းတော့ရှင်းရှင်းခံနေရတဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲစကားပြောတဲ့အခါမှာလွန်မိတတ်တယ်ဒါကြောင့်အဲ့လိုမျိုးအချိန်မှာစကားကိုအကောင်းဆုံးနှုတ်ကိုပိတ်ထားတာကောင်းပါတယ်ဒါကြောင့်တခြားဟာတွေမမတ်မိတော့မှဒီဟာလေးမတ်မိထားပါစိတ်တအားတူနေစိတ်တအားညှိုးငယ်နေတဲ့အခါမှာစကားကိုတိတ်မပြောပါနဲ့ပြောထွက်လာတဲ့စကားကမစင်မချင်ပြောမိတတ်ပါတယ်ဒါကျွန်တော်တို့အလင်းပေးတာဖြစ်ပါတယ်ကျမ်းစာထဲကနေယုံကြည်သူတွေလက်လွတ်စပယ်မပြောပါနဲ့စကားကိုမစင်မချင်မပြောပါနဲ့โอเคကျွန်တော်တို့ယာကုတ်ကသူ့ရဲ့စာဆောင်ထဲမှာရှင်ယာကုတ်ဩရစာခန်းကြီး1ငယ်19ကနေ20မှာဘလို့ပြောထားလဲသိလားတော့ဖတ်ကြည့်နော်ရှင်ယာကုတ်ဩဝါဒစာခန်းကြီး1ငယ်19ဝတ်နေ20မှာနေတို့လေးတဲ့စကားပြောတဲ့အခါမှာတဲ့ဖြည်းဖြည်းပြောပါတဲ့နားထောင်တဲ့အခါမှာမြင်မြင်နားထောင်ပါတဲ့โอเคရှင်းတယ်နော်နားထောင်တဲ့အခါမှာမြင်မြင်နားထောင်ရမယ်ပြောတဲ့အခါမှာဘာဖြစ်လဲဖြည်းဖြည်းလေးပြောပါဘာကြောင့်လဲနားထောင်ဖို့ကအင်မတန်ရေးကြီးပါတယ်နားမထောင်ဘဲနဲ့ကိုကမစင်မချင်တော့ပြောမိတယ်ဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဘယ်လိုပြောမလဲပညာမရှိတဲ့သူပညာမဲ့တော့သူနဲ့တူတယ်တဲ့ကျမ်းစာထဲမှာဒါကြောင့်များများနားထောင်ပါဖြည်းဖြည်းပြောနည်းနည်းတာပြောပါလို့ကျွန်တော်ခွန်အားပေးခြင်းနဲ့ဒါကဒီကနေ့ပြောမယ်ပထမတစ်ချက်ဖြစ်ပါတယ်လက်လွတ်စပယ်မပြောပါနဲ့စကားကိုမစင်မချင်မပြောပါနဲ့ရှင်းနောက်သေးချာကြည့်မှပြောပါဒုတိယတစ်ချက်ကလည်းဒီကနေ့ပထမတစ်ချက်နဲ့ kait ညီပါတယ်နည်းနည်းတူပါတယ်ဒုတိယတစ်ချက်ခွန်အားပေးခြင်းနာကအကျိုးအကြောင်းမသိဘဲနဲ့လုံးဝလုံးဝမပြောမိပါစေနဲ့ဗါတယ်လေအကျိုးအကြောင်းမသိဘဲနဲ့လုံးဝလုံးဝမပြောမိပါစေနဲ့များသောအားဖြင့်ခရစ်ယာန်တွေကသူများအကြောင်းတအားပြောချင်ကြတယ်ဟုတ်တယ်နော်လူတွေဆူလိုက်မိပြီဆိုတာနဲ့ဟိုကောက်ဟိုလူမကောင်းကြောင်ဒီလူမကောင်းကြောင်ဟိုဆရာအကြောင်ဒီဆရာအကြောင်ဟိုအသင်းသူအကြောင်ဒီအသင်းသားအကြောင်နိုင်ငံရေးအကြောင်ယောဂါအကြောင်စသဖြင့်ပြောတာပြောတာမားလားမမားပါဘူးဒါပေမဲ့မကောင်းကြောင်ပါလာတဲ့ခါမှာမားလာတယ်သူများကောင်းတာကိုပြောတာကောင်းတယ်သူများအမှန်ဖြစ်နေတာကိုပြောတာကောင်းတယ်ဒါပေမဲ့သူများဖြစ်နေတာကိုမဟုတ်ဘဲနဲ့ကိုကစားအိမ်ချုံဖို့ပါညာအစာပလာထည့်မှမဟုတ်တာတွေရဲ့အများကြီးတိုးပြီးတော့မှပြောလာတယ်ဆိုရင်ကျွန်တော်တို့ဒီယုံကြည်သူခရိယန်လှုပ်တဲ့အလုပ်မဟုတ်ဘဲနဲ့လှုပ်နေတယ်အပြစ်လှုပ်နေတယ်ချင်းမှလည်းတခါပြောပြီးနော်မကောင်းကြောင်မပြောနဲ့ဆိုမှကျွန်တော်ပြောပြီးသွားပြီဒီနေရာမှာအကျိုးအကြောင်းမသိဘဲနဲ့လိုက်မပြောနဲ့လို့ကျွန်တော်ခွန်အားပေးခြင်းတယ်ကိစ္စတစ်ခုရဲ့အကျိုးအကြောင်းကိုမသိဘဲနဲ့မဆုံးဖြတ်လိုက်ပါနဲ့မပိုင်းဖြတ်လိုက်ပါနဲ့ကိစ္စတစ်ခုရဲ့အကျိုးအကြောင်းကိုမသိဘဲနဲ့ရှောက်ရှောက်မပြောမိပါစေနဲ့ယုံကြည်သူတွေယုံကြည်သူတွေတတိထားပါတုတ်တန်ကျမ်းခန်းကြီး18အငယ်73ကိုကြည့်အောင်နော်တုတ်တန်ကျမ်းခန်းကြီး18အငယ်73မှာဘလို့ပြောလဲအကျိုးအကြောင်းကိုမစစ်မီအမှုစင်ရောသူတွေမိုက်တော့အပြစ်အဆက်ကွဲရတော့အပြစ်ရှိ၏တဲ့
အပြစ်ရှိတယ်လို့ပြောတယ်နော်အပြစ်ရှိတယ်ဘာအပြစ်ရှိတာလဲအဆက်ကွဲရတဲ့အပြစ်မိုက်တဲ့အပြစ်ရှိတယ်တဲ့ဘာပြောလဲဆိုတော့အကျိုးအကြောင်းကိုမစစ်မီအမှုစင်တော့သူဟာမိုက်တော့သူဖြစ်တယ်အဆက်ကွဲခံရတဲ့သူဖြစ်မယ်တဲ့သူများစကားတော့မဆုံးသေးဘူးရှောက်ရှောက်ပြီးမှဟိုဘာဒီလိုဒီလိုဘာညာပြောတဲ့သူကြုံဘူးလားကြုံဘူးမှာပါနော်ကျွန်တော်လည်းကြုံဘူးတဲ့စကားကိုအဆုံးနားမထောင်ဘဲနဲ့
ဒီလိုလိုက်တယ်နော်နော်စကားကိုကောင်းအောင်နားထောင်ပြီးတော့မှဘာလဲဆုံးဖြတ်ချက်ချပါအကျိုးအကြောင်းကိုနားလည်အောင်လုပ်ပြီးတော့မှဆက်ပြီးမှစကားပြောပါโอเคတခါတော့ကပုံပြင်လေးတပုတ်တပုတ်ဒီလိုရှိတယ်တခါတော့ကဘာလဲအာစစ်မဲ့ဘေးဒဏ်ခံနေရတဲ့နိုင်ငံတစ်ခုမှာပြည်သူလူထုတွေကစစ်တိုက်ဖို့ရန်အတွက်တနက်မရှိဘူး ပြည်သူလူထုတွေရလဲတနက်လူချင်းကြတယ်ဆိုတော့ပြည်သူလူထုတွေကစာရေးပြီးတော့မှအထက်ကိုတင်လိုက်တယ်ကျွန်တော်တို့ရွာမှာတပုံနေတအားများတဲ့ဒါကြောင့်ကျွန်တော်တို့တနက်လူချင်းပါတယ်ဆိုပြီးမှတင်လိုက်တယ်တင်လိုက်တဲ့အခါမှာအထက်ကเนาะအထက်ကမြို့နယ်မိုးကစာတပါလဲစာတဆောင်ရေးပြီးမှလူတယောက်ကိုလွတ်လိုက်တယ်အဲ့တော့အဲ့ဒီလူကမြို့နယ်မိုးလွတ်လိုက်တဲ့လူကသူတို့ရွာကိုရောက်လာရွာကိုရောက်လာတဲ့အခါမှာအားလုံးကိ
ကျွန်တော်တို့မြို့နယ်မူအဲ့လိုပဲပြောရသေးတယ်အားလုံးကလက်ခုပ်တီးဟာမြို့နယ်မူဟာတူဝမြို့နယ်မူဟာအာမြို့နယ်မူငါတို့စီတီရောက်လာတဲ့ဟာဆိုပြီးတော့မှအားလုံးကမြို့နယ်မူထင်မှလက်ခုပ်တီးတယ်ဟိုကမပြောပြီးသေးဘူးလीဘယ်လိုဆက်ပြောလဲဆိုအကျွန်တော်တို့မြို့နယ်မူတဆင့်โอเคမြို့နယ်မူတဆင့် เสียลุลาได้หลุผิดไปเลยหลุပြောเลยပြောเลยไอ้เฉยอ๋อမျိုးနယ်မှုမဟုတ်ဘူးဒါမျိုးနယ်မှုเสียลุลาได้หลุผิดတယ်ဒါ तू เสียลุลาလဲကောင်းပါတယ်ဆက်နားထောင်တာပေါ့ဆက်နားထောင်တဲ့အခါမှာဘယ်လိုပြန်ပြောလဲဆိုတော့ကျွန်တော်ဒီမျိုးနယ်မှုเสียลุลาได้သူဖြစ်ပါတယ်အားလုံးရွာသူရွာသားများကိုတနက်တယောက်တလက်အဲ့ဒါပဲပြောရသေးတယ်အားလုံးလက်ခုပ်တီးဟာတနက်တယောက်တလက်ရတော့မယ်တနက်တယောက်တလက်ရတော့မယ်အားလုံးអော်တယ်
ပါတယ်အိုးအဲ့ဒီချိန်မှာအားလုံးနားထောင်လိုက်တော့ပြန်တစ်ခါဝဲပြန်ဖြစ်သွားတယ်တနက်တယောက်တယောက်တလက်မရဘူးဆိုတော့ဘယ်လိုလုပ်မှာလဲတပုံနေတလောက်ထနေဆိုတော့အဲ့ဒီလူကပြန်ဆက်ပြောတယ်တနက်တယောက်တလက်တဲ့ရဖို့တော့အင်တန်ခက်ပါတယ်တဲ့နှစ်ယောက်တလက်အဲ့လိုပဲပြောရတယ်အားလုံးလက်ခုပ်တီးပြန်ပြီအာတယောက်တလက်မရရင်လည်းနှစ်ယောက်တလက်ဆိုရင်တော့ရမှာပါတနက်ကဟိုကပြောလို့မပြီးသေးဘူးလေ ဘလို့ဆက်ပြောလဲဆိုနှစ်ယောက်တလက်ပေးဖို့လေကျွန်တော်တို့မှာငွေကြီးအခက်အခဲရှိပါတယ်ဘတ်ဂျက်အခက်အခဲရှိပါတယ်လို့ပြောလာပါတယ်ဆိုလိုချင်တာကဒီပုံပြင်လေးကဘာကိုပြောချင်တာလဲဟာတအနေနဲ့ကြည့်မယ်ဆိုရင်ပြောမိမှာပဲဒါပေမဲ့တမာကျန်းစာထဲမှာပြောတဲ့ကျန်းစကားနဲ့ကိုက်ညီမှုရှိပါတယ်ဘာလဲဆိုတော့ကျန်းစာထဲမှာဘလို့ပြောလဲဆိုတော့အကျိုးအကြောင်းကိုမစစ်မီအမှုစီရင်တော့သူဒီမိုက်တော့
see you like bane. Dilo ve lo matama like bane. Hello, tama like chinga. A majiwo, matwazi nai bari. My mero to pisi nai bari. A shet quare. A shet the quare a june petuan nai bari. Tajo yonji do really at tatarema. A chua chow mati when a loma sham of your and all. A chua chow tea all yin loba. Tajo yako up your harley. Mia mia not home bari, nene with your bari. Okay. Mian mian na thong bima phi phi pyo ba so de dai ba ga mian mian na thong ba ne ne be pyo da so da ne kai ni de chit to ni ko ma ma ro da chang di ti che ma a mya yi ma ma mi naw ma chano pyo mya chano pyo mya yong ji tu de mian mian na thong ba ne ne be pyo ba tin mian mian pyo chin lo shin english saka pyo le tin mian mian pyo chin lo shin jan sa a mian mian phat le tin mian mian pyo chin lo shin su a she yi taung lo ya ba de tin tyaot the haut de no mian mian chano ro a phaya taya ne patat lai no tu tu le be pyo chin ja de haut de no To me, a chance when a shady piola yama chinada. Hold on, Hulu, John Dilu, John Minda, John Mindami, John Nanga Yi, John Yoga, John Piola, and Masona, I know. Paya, John Piola, and Tahona Compiola, and by Piovam the Shah, Pio Piohu Shamaturo. Creani, General Creani, the Dita Bulu, Sagapio de Kama, a Jew, a John Matibe, and a Loma Mapiomi Basin, Piochin, Jansaga, John Ingli, John Sutown at John Piova. Eddie, suit down at John Jensa, John Pion, no ma, Jew, John Tiaome, Tinko and Nale on Loma Pio Yarali. Bahamasu, a Jew, John Tima, Pio Luyara, Hodemla. Taja, a Jew, John Mati, when Mapiovane,
ကျွန်တော်တို့မိုက်တော့အပြစ်အဆက်ကွဲတော့အပြစ်ရနိုင်ပါလေဟုတ်ပြီကျွန်တော်ဤကောင်ချုပ်ရအောင်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကယုံကြည်သူတွေစကားပြောတဲ့အခါမှာတတိပြုတ်ဆိုတဲ့အပိုင်း၃ကိုဝင်ကားသွားတာဖြစ်ပါတယ်အပိုင်း၃ထဲမှာအချက်နှစ်ချက်ဝင်ကားသွားတယ်အလင်းပေးသွားတယ်ပထမအလင်းပေးသွားတဲ့တစ်ချက်ကစကားပြောတဲ့အခါမှာယုံကြည်သူတွေစကားပြောတဲ့အခါမှာလက်လွတ်စပယ်မစင်မချင်မပြောမိပါ
chong mati bên a low arm a pyomi bazin eh. Okay? To me a chong chu chong mati bên a shop shop mapio banelo. Geno a lame be to add. That chance I got your no. See a yemi a twin biroma shop your binny ramobu. Chance I got any general ton dena. See a yemi kuranga light nayare. Along with light ton dinere, so we met geno kuranga, peace on edula, mohobu no. Geno kurangale, the cartilage a chu chong mati bên a pyomi de turi. ပြောမိတဲ့အခါရှိတယ်ကျွန်တော်ကိုယ်တိုင်ကလည်းတစ်ခါတလေစိတ်တူတဲ့အခါမှာလက်လို့စပယ်ပြောမိတဲ့အချိန်ရှိတယ်ကျွန်တော်ကိုယ်တိုင်ကကျွန်တော်ကိုလည်းထိတယ်အားလုံးကိုပဲထိတာမဟုတ်ဘူးနော်ကျွန်တော်ကိုလည်းထိတယ်ဒီတရားဟောချက်တွေကကျွန်တော်ကိုယ်တိုင်ကပြင်ဆင်တဲ့အခါမှာကိုယ်တိုင်လက်ခံပြီးတော့မှကိုယ်တိုင်လက်အရင်ခံယူရတာအလင်းကိုယ်တိုင်ခံယူရတာကိုယ်တိုင်အလင်းရမှအားလုံးကိုအလင်းပြန်ပ
lumiolene, tagelo namlera shide, namlera ru, sutan kanza shida ru shin, genero, akago, dita abiroma la pioluare sure jang, pioja ine, diniama ve, nukubatogo, nigon chole pare, nasen doare to a yachin sidango piacin, tagi, kanji, piva zero, amen.